ယနေ့ဖတ်ပြပေးမိစာအုပ်ကတော့စာရေးဆရာကြီးမင်းတိန်ခါ၏စာပလင်းနှင်းမောင်ဝတ္ထုတုပေါင်းကြုံစာအုပ်မှစာပလင်းနှင်းမောင်နဲ့ပရိစိတ်တော်မတ်ရုစီဆိုတဲ့ဝတ္ထုတုလေးကိုဖတ်ပြပေးမှာဖြစ်ပါတယ်။တနေ့တနေ့ကျွန်ုပ်နဲ့ကျွန်ုပ်ရဲ့မိတ်ဆွေကြီးစာပလင်းနှင်းမောင်တို့သည်တာမွေကတဲ့ဖားမိထားသည်ဆိုသည့်တေခံပြေတိမ့်အောင်ဆိုသူဟာကျွန်ုပ်တို့အင်းစင် CID မှာလူရှိနေတော့တိမ့်အောင်ဟုတ်မဟုတ်ကိုတွားရောက်ကြည့်ရှုခဲ့ကြလေထို့တို့တွားရောက်ကြည့်ရှုရာတွင်ကျွန်ုပ်တို့လူရှိနေတော့တိမ့်အောင်မဟုတ်ပဲအရှားတော့တိမ့်အောင်ဖြစ်ရနေတဲ့ဖြင့်ကတိကောင်းနဲ့ပြန်ခဲ့ရလေတာမွေကက်ကလှုပ်လိုက်မှဖြင့်ဒီလူကြီးပဲဟုကျွန်ုပ်ကမကျေနပ်တော့လေတံဖြင့်ပြောလိုက်ရာစာပလင်းနှင်းမောင်ကဒီလောက်လဲဒေါပါမနေပါနဲ့ IP ရဲ့တီတာလန်းထိတ်ကအောင်တပြည်ဒေါ်တင်ညွရဲ့လဖိရီဆိုင်လဖိရီကလေးတောက်ရဖို့ကန်တရားကဖန်တီးပေးလိုက်တယ်လို့ပဲသဘောထားလိုက်စမ်းပါဟုဆိုတဲ့ဖြင့်ကျွန်ုပ်လဲဒေါ်ရမြပြေတောက်ပြေပြောက်၍တွားလေတော့ဤထို့ကြောင့်ကျွန်ုပ်ဒီအောင်တပြည်လဖိရီဆိုင်တို့ခတ်တုတ်တို့ရှောက်၍လာကြပြီလျှင်လဖိရီနှင့်မုံများမှာယူစားတောက်ကြလေစာပလင်းနှင့်မောင်ဒီလဖိရီကိုရတာခံ၍တောက်နေတည်းထို့တို့တောက်ပြီးနောက် secret lake ကိုထုတ်ယူမိညီကနိုင်ရန်ပေါ်၌ရှိဆွဲထားတော့ဒေါ်တင်ညွင့်ခင်မွန်းဖြစ်သူပကြီးဆရာကြီးဥချစ်တင်လက်ရာစီစီပကြီးကားများကိုရတာခံ၍ကြည်ရှုနေတော့၏ထိုခါ၌လူတစ်ယောက်သည်ကျွန်ုပ်ထံသို့တုတ်တီတုတ်ပြားနှင့်ရောက်ချီလာတော့၏ထိုသူ၏မျက်လုံးများမှကြည်ကံတောင်းပေါ်ဆိုသောစကားနှင့်ညှို့လှပေ၏ထိုသူသည်ကျွန်ုပ်တို့အနည်းရှိခုံးလွတ်တစ်ခုံးတွင်ခက်ရွကလေးဝင်၏ထိုင်ပြီးနောက်ရှေ့နောက်ဘေးဘီကိုကြည့်ပြီးလျင်စုံတော်ကြီးစာပလင်းနှင်းမောင်ဆိုတာဟုတ်ပါတယ်နော်ဟုမေးလေဟုတ်ပါတယ်ဘာကိစ္စများပါလဲဟုစာပလင်းနှင်းမောင်ကပြန်၍ဖြစ်လေဝမ်းသာလိုက်တာဗျာစောစောကတာမွေကတဲ့နာမှာပြိတ်ချင်းချင်းပြောနေကြတာကိုကြားရတယ်ဟောဟိုကရက်မြင့်မြင့်လူဟာစာပလင်းနှင်းမောင်ဆိုတာပွဲကလို့ပြိတ်တူးကတခြားပြိတ်ကိုပြလိုက်တာလဲကျုပ်ကမြင်လိုက်ရောခမားတို့နောက်ကထက်ကြမကွာလိုက်ခဲရတာပဲဟုထိုသူကပြောလေဒီလိုပါကူညီကလေးတစ်ခုလောက်တောင်းကျင်လို့ပါဗျကျုပ်တောင်းမယ်ကူညီကမိတ်ဆွေတို့နဲ့ဆိုင်မဆိုင်ဘူးတော့ကျုပ်လည်းမသိပါဘူးကျုပ်မကအဲ့ဒီကိစ္စကမထွေးနိုင်မှန်းနိုင်ဖြစ်နေလို့ပါဟုထိုသူကဆိုပြန်၏ဘာကိစ္စလဲစူချမ်းစူစမ်းမအောင်ဟုစာပလင်းနှစ်မောင်ကစိကရက်ပြချွေရင်ပြန်၍မေးလိုက်လေရူလီကိစ္စပေါ့ရူလီဆိုတာဘယ်လိုလဲဟုစာပလင်းနှစ်မောင်ကမေးရပြန်၏ထိုသူကရုတ်တရက်ပြန်ရင်မဖြေသေးပဲဘေးဘီကိုကြည့်ချူပြိုင်ထို့တို့ကြည့်ချူပြီးမှရူလီဆိုတာကြုံမိမ့်မှပါဟုဖြေလေစူဇန်မောင်ခမားမိမ့်မှရူလီဘာဖြစ်တယ်လဲဟုကျွန်ုပ်ကကြားမှဖြတ်ရည်မိရထို့သူကမိဆွေကစာပလင်းနှင်းမောင်လားကိုကျွန်ုပ်အားမျက်နှာတိမျက်နှာထားနဲ့ပြန်၍မေးလေထို့ကြောင့်ကျွန်ုပ်ဒီထို့သူနဲ့ဆက်လက်၍စကားမပြောလို့တဖြင့်စီးတံဦး၌စီးဖြေကစီးတံဖွာရည်နေလေထိုခါ၌ဥကြောင်ကြောင်နောင်လာတော့ထိုသူကစာပလင်းနှင်းမောင်ကိုဆစ်၍မေးပြန်လေ။ကျုံမိမ့်မာရိုစလီကဖျားမှန်တရားမှန်တိတဲ့မိမ့်မာမျိုးမဟုတ်ဘူးမိတ်ဆွေရဲ့ဟုထိုသူကပြောလေ။ဒီလိုဆိုလဲဝင်တာနုဥပြိုင်းထုတ်တဲ့ဖျားချက်ကိုမျိုးမျိုးစားကိုတုံးလာဝဲပြီးပြေးလိုက်ပေါ်ဗျာဟုကျွန်ုပ်ကမနေနိုင်ရင်ဝင်ပြောမိပြန်၏။ခမားကစာပလင်းနှင်းမောင်လားမှုတ်ရင်ဝင်မပြောပါနဲ့ဗျာ။ကျုပ်ကစာပလင်းနှင်းမောင်နဲ့ပဲစကားပြောကျင်တဲ့လူပြဟုထိုသူကကျွန်ုပ်ကိုတွေ့ပြန်တဲ့ဖြင့်ကျွန်ုပ်လည်းငြိမ်၍နေရပြန်၏ထို့နောက်ထိုလူသည်ဘေဘီကိုကြည့်၍ပြောပြန်လေထိုသူကပြောလိုက်စာပလင်းနှင်းမောင်ကမေးလိုက်နဲ့အရှိရှပြောဆိုနေလေကြ၏ဖခင်မရှိခိုးတဲ့ကျုံမိမာတို့လျာပြီးခဲ့တဲ့တလကျော်ကျော်လောက်ကရွှေတကုံဖခင်တပည့်ပရိစိတ်တော်တာပဲအဲ့ဒါကောင်းတာပဲဟုစာပလင်းနှင်းမောင်ကပြောလေအဲ့လိုပရိစိတ်ဟာကနေတပတ်လောက်ကြာတော့အိမ်မှာကတော့ပွဲတွေပြင်ဖျောင်းနိုင်တွေထွန်းပရိတွေစိတ်လှုပ်လာတော့တာပဲဟုဒါကလည်းကောင်းတာပဲမဟုတ်လားဟုစာပလင်းနှင်းမောင်ကပြန်ပြောလေအဲ့လိုလှုပ်လာရကနေပြီးရိုလီယာတန်းရတဲ့ဆိုပြီးစာရွက်တွေပေါ်မှာခဲတံနဲ့စာတွေရေးတော့တာပဲအဲ့ဒါလည်းပါဖြစ်တယ်လေရေးပစ်စီပေါ်ဟုစာပလင်းနှင်းမောင်ကပြန်ပြောပြန်၏စာရွက်တွေပေါ်မှာမဟုတ်ဘူးအိမ်ပေါ်မှာခြာထားတဲ့ရေတိုင်ကြီးတွေပန်းအုပ်တွေမှာထုံးတွေနဲ့ရှောက်ပြီးရေးပြန်ရောဗျဒါလည်းကိစ္စမရှိပါဘူးဗျထုံးပုံးတစ်ပုံးလောက်ဝယ်ပြီးပေးထားရင်ရတာပဲဗျဘာများပူစရာရှိတယ်လဲမိတ်ဆွေဟုစာပလင်းနှင်းမောင်ကပြောရင်း
စိကရတလေးထပ်ရွေးဖွာပြန်လေအဲ့လိုစားရင်းနေရာကနေတနေ့ဖျားကပြန်လာပြီးကျုပ်ကငါသားကြီးဒီလာအောင်လို့ခေါ်တော့တာပဲဗျဒါလည်းပါဖြစ်တယ်လေဗျအမြင့်မှတ်ပြီးအမိတမညာနှမမယုံခင်မွန်းတဲ့တွေကျွန်းနဲ့လေးပြားလို့ဆိုထားတာပဲဗျမိနဲ့တူတော့မရဆိုတာမျိုးဖြစ်ရှင်ဖြစ်နေမှာပေါ့ဟုစားလဲနဲ့မောင်ကပြန်ပြောပြလေ တနေ့မှာယတိမှာတဝူအင်းကိုရောက်လာပြီးရောယတိမှာကလည်းရိုလီလိုပဲတူလဲအဲ့လိုစားတွေရေးတဲ့အကြောင်းပြောပြီးတူရေးတဲ့စားတွေကိုပြတယ်ရိုလီရေးတဲ့စားတွေကိုလည်းတူကယူသွားပြန်တယ်အင်းစိတ်ဝင်စားဖို့တော့ကောင်းလာပြီဟုစားပလင်းနှဲ့မောင်ကပြောလေထို့ကြောင့်ကျွန်ုပ်လည်းအာယုံစူးစိုက်၍နားထောင်ရလေတော့ဤစန်းတော်စန်းတဲ့ရိုလီကဒီနေ့ ယတိမှာလာမယ်လို့ပြောတဲ့နေ့မှာယတိမှာရောက်လာတာပဲခမည်းအိမ်ကလမ်းမထိတ်လမ်းမနဲ့နီးတယ်လားဟုတ်အဲ့လိုစာပလင်းနှဲ့မောင်ကမေးလေဟုတ်ပါတယ်ကြောင်မြောင်းစင်းမှာပါဟုထိုသူကပြန်၍ဖြေလေနောက်တော့ဘာတွေဖြစ်သေးတယ်လဲဟုစာပလင်းနှဲ့မောင်ကမေးပြန်ရာထိုသူကတရွေးကိုမြှောက်ချလိုက်ပြီးနောက်ရိုရီယာတလအတွင်းမှာတိတ်ပြီးမှန်လာတယ် ဘုဒ္ဓတော်လာမယ်ဆိုလို့ရှိရင်ဘဲကဘယ်လိုရောက်လာတယ်မသိပါဘူးဖို့တူတော်တယောက်ရောက်လာတော့တာပဲပြောဟုပြောလေအင်းဆိုသမောင်ဗျတော်တော်ကိုစိတ်ဝင်စားဖို့ကောင်းပြီဟုစာပလင်းနှဲ့မောင်ကပြောလေရောက်လာတဲ့ယတိမနဲ့ဘုဒ္ဓတော်ကလည်းမခေဘူးဗျအင်းကိုရောက်တာနဲ့ဒီကနေ့ပါရင်နဲ့စားတယ်မဟုတ်လားလင်မယားရန်ဖြစ်တယ်မဟုတ်လားနေမကောင်းလို့ရုံးမတက်ဘူးမဟုတ်လားနဲ့ကျုပ်ကိုပြောလိုက်တာများမှန
lu pini da le bia. Era di jen lo sable ne mao ye. Kamyaga ro budu da le te bi bi wa le lo jabu lo ba hu tu tu ga pyo le. Kamyaga bema lo lo le hu sable ne mao ga mi bian le. Eji yo ma ba hu tu tu ga pi le. Kamyaga me ma ro le ga yi dang gi ne nanyan do ma yi de su de sa ri ya ta ka re yi ta da la hu sable ne mao ga mi bian le. Mobubia, ye ta like, pian pian like. A dead tay ye like, do ye the miasari go down to mudi or joga, sayo de ne, pondu kutari le. Do liga sayo ne, ye ta da go do, ye te mago, be like lo magula yao. Ye dangiga sari la kutayare, eh, the kudo chi debia. Menega, ye de maga, ye be you la get a sayo to ye do, joko pi ting tada chi de. Hodima, hoda yuga, ye dangi ma tone, ye ta de sari, jok kuta da hu suga. สาเหตุชื่อก็จะเว็บโบโดชาปิไลเดเพียงจะโน้เลยหลังยุ่ยจีไลยาอุปปาอันใดตัวยาเลยด้วยสามเรนเนมาวนีเทปบาสาเหตุมีอะไรกูจิจูบีน่าวถ้าเบชิลลาหูทูดูกะไอ้ลูกมีไลยาดารุยกะเจ้ากูท้าดารุยมันเนกะยึดเต็มมาอยู่แล้วสาเหตุชีดีเดดีมาหูสูกะอุปปาสาเหตุก็ชาเหตุบีบยันเลยสามเรนเนมาวนีน่าวสงยาดอสาเหตุก็ดีชาซาจีวีทูดูว่าอุปปาอันใดมีเลย ไม่สวยนามีกันไปดูเลยเปล่าเจ้านามีกันสิงหลามเอามากูสิงหลามเอาเนี่ยไม่มาแม่รูเลียคุณรู้สารุยินดีรับเล่าจ้าวิเลยสุสุปองตลาดเจ้าเล่าชีบาร์ดีเดแม่รูเลียยินาป่วยซาลูดละเฮ้บาร์ดเจ้าลากันเนี่ยมาเล่าลูป่วยซาเกลีบาร์ดลูบาร์ดเขมียแม่รูเลียฮูริสารีมีเกอินเชลูลูสมาปงลูลูฮามยุดคุกุยาลากูสิงหลามเอา เอาไม่เปล่ามันไล่ด่าสาวเรนเนี่ยมั้งเย่ไอ้ที่ปงอพยพสิ่งเอาไปมากระทะเลยไอ้ที่สมาปงจีบีเย่ดูเลยดูยาดเสสเสดงนาบีสาวเรนเนี่ยเกิดอะไรกูอยู่บีเย่ดอราเบ้แกกูสิงหลามอ่ะไอ้ที่สมาปงอพยพเดนี่เนี่ยดีกูอยู่ลากเอไปดอกก้าวมาบีบีอ่ะไอ้จียองสี่จีกูสิงหลามมั้งดีสายการสิบเอ็ดทัดวันบีเลียมยามจามีนายเป็นเนี่ยตุ๊กติดตุ๊กจานเนี่ยพยายามยาวลาบีน่ะ เขาเรียกแบบเบี้ยวหูเบี้ยวสูงก็ชาวเลมาเป็นเลยแกเบี้ยวปนัยยี่ท่ารอเอาป้าปงอุ้งเสวยปวดดูเต้นไล่เลยด้อยจะโน้ยไม่สวยสาบเรนเนี่ยมองดีเทปป้าปงอุ้งจีบีน่าวเบบีอับบอนเอาแข้งอุ้งเน่งเงยต้องยิบจงไล่บีเลยกูเซนลาบมองเบ็ดดูเลยก้าขมยาไม่มาสิโกลาเดพูดดูด้วยยาเบี้ยมีคงบ่มามาโยกเลยตะคุชิดากูดีทามีลากูเซนลาบมาหูไม่ไล่เลย เขาไล่ด่ามาไล่ด่าสาวเรนเนี่ยมองยาไอ้ลูกกูสิงหลามมองอ่ะอายาวันด่าพี่เลยเอากูเขมย่าเองเจ้าหน้าหรอเขมย่าไม่มาเอ็มมาชีเดล่ะ
မရှိဘူးဗျာဖီးယားကိုပရိစိတ်ဖို့တွားပြီဒါကြောင့်ဒီပုံကိုရေးလို့ရတာပေါ့ဗျာစာပလင်နှင်းမောင်ဒီ secret တူကိုပြစ်ချရှင်းနှင်းလိုက်ပြီးနောက် IPA တနက်ပါတယ်မဟုတ်လားဟုကျွန်ုပ်ကိုမေးရကျွန်ုပ်ကကုတ်အင်းကြီးအိတ်ကိုပုတ်ပြလျက်လာပြုတ်ဟုဆိုကလက်ဖြစ်ဆိုင်တွဲမှာပြေးထွက်ကတက်စီတစီကိုတား၍ကားပေါ်တက်နေတဲ့ဖြင့်ကျွန်ုပ်လည်းလက်ဖြစ်ရေးဖို့ကိုကြပြကြရာရှင်းလျက်၎င်းနှောင်းမှပြေးလိုက်ကကားပေါ်တို့တက်ရလေတော့ဤအကြီးရုံးစီကြီးကိုစိန်လမောင်နဲ့ကျွန်ုပ်ဤနောက်မှပြေးလိုက်၍ဘေကူတွားမှလည်းစားပလင်းရဲ့ကျုပ်ကလည်းပြောခဲ့ပါဦးဗျအားလုံးချုပ်ကုန်ပါပြီဗျဘာတွေဖြစ်ကုန်တာလဲဟုအော်ရဲ့ပြောဆိုနေတဲ့ဖြင့်စာပလင်းနှင်းမောင်ကထုတ်တူအားကြောက်တရားကိတ်ကတွားပြီးစောင့်နေပါဟုပြန်၍ပြောပြီးလျင်ကားထွက်ရန်အတွက်ဒရိုက်ဘာ၏ကြိုးကိုပုတ်လိုက်လေတော့၏ဘဲကိုမောင်းရမှလည်းဆရာဟုဒရိုက်ဘာကဂီယာပြောင်းရင်းမေးလေဘူတာကြီးကိုမြန်မြန်ဟေးဟုကိုနှင်းမောင်ကပြောလေငကိုကလေးကပဲအမြန်မောင်းကျင်လာတော့တိုက်စီဒရိုက်ဘာသည်ဒီပါနင်းထားတော့ခြေတော့ကိုပြန်၍မကြတော့ပဲစစ်ကုံဖွင့်ရမောင်းလေဘူတာကြီးတို့ခနာကလေးတွင်း၌ပင်ရောက်ချီတွားလေတော့ဤဘူတာကြီးတို့ရောက်လျင်ကိုနှင်းမောင်ကကားပေါ်မှဆင်းပြေးလေကျွန်ုပ်မှမူကားကပင်းရန်အကျွေးမရှိဒီကတကြောင်ကိုနှင်းမောင်ကိုမြစ်ချေပြဲ၍တွားမိကတကြောင်ကြောင့်တိုင်စီဒရိုက်ဘာငါတို့ဟာ CID ကပါဟုပြောရင်ကိုနှင်းမောင်နောက်တို့ပြေးရလေတော့ဤထို့တို့ပြေးလိုက်စဉ်၌တိုင်စီဒရိုက်ဘာကခင်ဗျားတို့လှုပ်လိုက်ရင်ဒီပေါက်မျိုးကြီးပဲဟုရွရွလိုက်တံကိုကြားရတဲ့ဖြင့်စိတ်နိုင်အနေငယ်အောက်တင်တင်ဖြစ်မိလေတော့ဤကိုနဲ့မောင်နေဘူတာစင်းကြံပေါ်မှာလူများကိုရှောင်းတိန်ကွေပြေးတွားနေကျွန်ုပ်နဲ့၎င်းဤနောက်မှပြေးရလိုက်နေရဤတောင်းမြကြတွင်ကိုနဲ့မောင်နေယတိကဲ့သို့ဝစ်စင်ထားသောလူတယောက်ဤတို့ရောက်လျင်ထုတ်တူးဤလက်ကဲ့ကိုဖမ်းနေ၍ဒုပြင်ကခနဲ့တိုက်ချလိုက်တယ်ကိုတွေ့ရလေတို့ချိန်၌ကရုံးပြောင်တဲ့လူတယောက်တွေနှိမဖြတ်၍ပြေးတဲ့ဖြင့်ကိုနှင်းမောင်ကထိုကရုံးပြောင်အားနောက်ပြန်နေထားနဲ့ကန်လိုက်ရာကရုံးပြောင်ဒီ3-4ခိုင်းမြလွင့်၍လဲကျသွားလေတော့ဤ IB ကရုံးနယ်ကောင်ရဲ့ခေါင်းကိုရှောင်းလုံးပြူးလေးနဲ့ခက်နာနာလေးထုချထားလိုက်စမ်းပါဒီကောင်ကကျုပ်တို့လူချင်းနဲ့တေခံပြီးတိမ့်အောင်ပေါ့ဗျာဟုပြောပြီးထိတ်ထိတ်ပြပြဖြစ်နေတော့ခီးတယ်မြို့တမုန်းနှုတ်ဟာကဲမတ်ငွေစိန်နဲ့မတ်ရိုလီလို့တဲ့ပြေးဖို့မကြံနဲ့ဟုလှည့်၍ပြောလိုက်လေများမကြမီ၌ပင်မိထဗုဒ္ဓတွင်ရှိသောပလိတ်များ၏ကူညီဖြင့်ကရုံးပြောင်ယတိဝတ်နှင့်မြူတမီနှူပါကြောက်တကားကဲ့သို့ပို့၍ရှုပ်ထားစေကြရလေ။အေဂျီယုံစီအေဂျီကိုစိန်လမောင်လည်းရောက်ချီလာပြီလေ။အချုပ်ခန်းတွင်တို့ရောက်ချီနေသော၎င်း၏မိန်းမမတ်ရိုလီကိုကြည့်၍ဘယ်လိုဖြစ်တာလဲမတ်ရိုလီရဲ့ဟုမိကငိုကြွေးလေ။ထို့သောငိုကြွေးပြီးနောက်စာဗလင်နှင့်မောင်ရင်ပြော့ပြပါဦးဟုဆိုလေ။မန်စင်စစ်ကိုစိန်လာမောင်တာလင်းတိလို့ဒီမဟုတ်ပေကျွန်ုပ်လည်းတိလို့လှပေလीထို့ကြောင့်ကျွန်ုပ်ကအိုက်စီကိုနဲ့မောင်ပြောစမ်းမောင်ဟုတောင်းပန်ရလေကိုနဲ့မောင်က secret လက်ကိုထုတ်၍မိညီပြင်းတော့ကိုစိန်လာမောင်ဘက်တို့လက်ကကဲစေးကြီးမိမရတာဘလောက်ကြာပြီလဲဟုမေးလေနှစ်နဲ့ချိပါပြီဆရာဟုစိန်လာမောင်ကဖြစ်လေလူကြီးတွေပေးစားတော့လားဒါမှမဟုတ်ဘယ်နာမှာတွေ့ပြီးယူခဲ့ကြတာလဲဟုကိုနဲ့မောင်ကမေးပြန်လေကလပ်မှာတွေ့ပြီးမိတ်ဆွေဖြစ်ရာကစပြီးညခဲ့ကြတာပါဆရာခမည်းမိမ့်မမတ်တူလီယာဓမြကောင်းဆောင်ယတိမောင်မောင်ရဲ့မိမ့်မပြုဓမြခိုင်းကိုပလိတ်ကဖြူတော့တယောက်တကွဲရှောင်းကွဲကြတာအရှင်နေမကောင်းလို့ခမည်းစီမှာဝင်ပြီးခဏကတ်တာသူ့ယောက်ျားနဲ့ပြန်ပြီးဆက်တွေ့ရတော့တိုက်ရမှာပစ္စည်းတွေကိုမတ်တူဒီကစိန်ပွဲစားအဖြစ်နဲ့ထူခွဲရောင်းချပေးနေတာအားလုံးရောင်းပြီးပြီသူတို့ပြေးကြတော့မယ်ငွေစိန်ကယတိမောင်မောင်ရဲ့တပည့်တိမ့်အောင်ရဲ့မိမရှင်းပြီလားစီရေးကြီးကိုစာပလင်းနှင်းမောင်ကပြန်ပြောလိုက်ရာဥစိန်လှမောင်ကအဲ့ဒါတော့ချင်းပါပြီဗျာဟိုစာတွေအကြောင်းပြောပြပါဦးဟုဆိုလေစာတွေကဒီလိုဗျခမည်းယူလာတဲ့စမပုံကိုကြည်ကလေးကဝှက်စာရဲ့တော့ကျဆိုတာကြုတ်ရိပ်မိပါတယ်အဲ့ဒီစမမှာရေးထားတဲ့စဒဘဝတို့နဗျံဘေးမရှိဆိုတဲ့ဟာတို့ဟာအပူတွေလှုပ်ထားတာပါအမှန်ကတော့ကာကြီးခါဝေးကိုနံပါတ်1နဲ့ပေးထားတယ်ဒီတော့ကာကြီးခါဝေးနဲ့စာလုံးစလိန်ကြားထဲမှာငငယ်ကာကြီးငါဆိုတဲ့၃လုံးကိုဖျောက်ထားတယ်အဒီမှာစဉ်းစားစရာတစ်ချက်ရှိတာကနှလုံးတစ်ပွဲဆိုတော့စုစုပေါင်းမှစာက10လုံးပဲရလေတယ်အလဲကစဝိုင်းတဲ့ကနှလုံးမှာပေါင်းမှ12လုံးပဲရှိသေးတယ်အဲ့ဒီ12လုံးနဲ့တော့စာရေးလို့မရသေးဘူးအတန်တူတွေကိုထုတ်ပြရင်ဥပမာငငယ်နဲ့ကာကြီးဆိုရင်
Kang ate long meta, tari tarring out, tie in mozo yen. Tari lone tie in down, susu pong, nesset na long shima pime, dilo bobya. Kaka, kanga, sasa, sanya, tata, dana, papa, bama, yala, haa, piro, kaka go tenne, sasa go lonely, aido bidwale, piro ma, shangere. Ganga, Sanya, Sadis, Sloan Drigo, Satis, Sennis, Satun Salibovia, Kamyago, Pupi Chiao, to do your summa boma, Chantare Sarego, Pibime. I do soga, Savin Nemoni, Aupa Pongo, Yibiali Roy. To do Yibino, Savin Nemonga, Piampio Piatima. Ke, Edido, Whisaye, Togo Yavi. Edo, to do your sago, Pachi Lido, Patama Saga. We say la dudia saga nga. We mu me jesure hena mere. Dadia saga do yomadavu, stoda saga. Tay onla, now so saga eji zombe. Yene donai puda lage. Pipi yi yi lo, ke shimji la. Toga chenoga, outba megongo mimi bay. I say goosing lama, mima, madulia, the zone the owner said when they young, come ya bedo yemi de lay. Toga go nemonga. Say ye go sing la monga, pure mo labia. Do may manga, pure in pure line pinnide, so die. Ye de ma la meso in ye de ma da galare. D. Chia sinza di apiadware, tajo, joka mira. Go sing la mono ea. Lamara mala, lambo mala. Papadule sudo, go sing la mamma, in chiga dangi ma. Tone sari, sin be ye tara mo labia. D. Chiga bedu. Bedu laya mesura, shipped it above Evia. Yaw lade do you go let go sing la monga, tinchi twang, pine sade? Yare? I know yabide now, do ludwe di on Madoliga, ain't him a sari, shall ye need above ya, who she liazo a shimbiali? Tabaro ya, the boba babi. Ye di mong mong no appointment, bedu get at the lepia, which no gamia. What's are ma day on la, sura parebia? General Lucini did, dear camp ye thing on the carga, the mia gowns on. Ye did mong mong ye a puere babu di rebia. A lo sablin ne monga chimbiali. Eh, go ne mongado, whiz a manamiago, ponine, panami chimbego, who, genoga, piolaya, geno y maestro ye sablin ne monga. Panami moya bauya, canantin chata bodiva. Canantin chata go see when zade lusu yin di lao, leo with sago do, ponine baye, who piolaya. Genodo need night the show to Mochi Nido. Easy Yosi go sing la monga, outpa, time pure like little daddy. Jolo canan do yare, Lucium labia, easy yoma canan do net. Never long yara, and then lazy chibia. Come ya lodo, what's our name upon I mamma? The gay pioya and what's our man on Bribo, come ya garo. Pardon me, Tuluva, sovereign name on ye. That be that da, come at the car, mean thing car.